ยามานั่งยิ่งจะเด็กกูพี่เชื่อมตัวอัตราคันดีเนี่ยบ้าอาลงด้วยส่งส่วนวิสิลูเจ้าเดี๋ยวนั่งยิ่งวันจีวันจีก้ายามาสกังสินนั่งยิ่งวันจีอู้ว่าน่ามองเลยเนี่ยด้วยส่งเนี่ยใช่ไหมเดี๋ยวสูไล่ไปดิพี่ตุลุดุเย่เจ้าสีว่าเชื่อชูเรนนี่เนี่ยนั่งยิ่งอย่าป่าวันเต็มป่าวันไทยเดียวตุลีอาลงยิ่งนั่งส่วนวิบีดอเปลี่ยนเลยเต็มยาตากูเดี๋ยวนั่งยิ่งนี่เนี่ยลูลาเจ้ามิสเตอร์วันยี่กับเจ้าสุขเดลูเดียวนั่งเงยวันจีธานาเย่เดียววันวัดไซสามยานาการนี่ทุกยามาดิมันตลิตายประกันติดตามมาเจียมบ้านนี่เดคนนั่งเจียมยาวแลนเชนเมฆของปูปองส่งยี่สีวิโกเดียวบอกว่ายามานั่งเงยยาวนี่เดเดียวนั่งเงยวันจีวันยี่ฮะเสกองสินนั่งเงยวันจีอู้ว่าน่ามองเลยเนี่ยมันนี่ก็ด้วยส่งเขด้าพี่บ้านดิยามานั่งเงยนั่งเงยยาโยลุงมุยยาบ้าตีเงยอีเจมูเดียวนั่งเงยลูลาเจ้าตีโลติงยังอีจะมาเนี่ยมาจีตูดีเลยเดี๋ยวช่วยมาพิจิตรนายงานฮาเลยจูดมาพิจิตรลูมิสเตอร์วันยี่ก้าสบายเลยสกาวสิบกาทุกอย่างจะมารอที่ด้วยสมุทรเวนกุลาตมการเนี่ยอาเซียนกิซาริมาปูมูปูปามีรอนินิกะกะสาวยอดตัวบุสุนุเคเรลูพบยาบาร์เลยแลนเชนเมฆของอาซีเวโกเนี่ยมาเนี่ยจูเตยงนายงานก้าปูด้วยโอกาสที่จะสาวยอดนี่ได้ปะစကောင်စီအားတရုတ်နိုင်ငံရဲ့အကူအညီနဲ့နိုင်ငံတကာစာမျက်နှာမှာပြန်ပြီးတော့နေရာရဖို့လှုံ့ဆော်နေတာဖြစ်တယ်လို့နိုင်ငံရေးလေလာသုံးသပ်သူဒေါက်တာဆိုင်းကြည်စင်ဆိုကသုံးသပ်ပါတယ်နိုင်ငံတကာမှာသူ့ကိုပြန်လက်ခံဖို့ကြိုးစားနေတာလည်းရင်ရရပါတယ်အာနာမသိန်းခင်အာနာသိန်းကြီးတောက်လျှောက်ကတူအားဒီအဲ့တရားဝင်မှုရဖို့ပဲကိုပဲဒီလို့ဟာနောက်ဒီတွင်မှာသူပေါ်ဆောင်တဲ့ narrative နဲ့သူရည်ရဲတဲ့အဲ့ဒါဆိုင်မမတ်တဲ့ဒီဒီအဲ့နိုင်ငံတကာလက်ခံလာဖို့အတွက်ဒီကြိုးစားနေတာ။အဲ့တော့အဲ့ဒါဒါဟိုအဲ့လိုပြောလို့ရတာပေါ့နော်။တရုတ်နဲ့ပူးပေါင်းပြီးတော့ဒီလိုပြင်ပြီးတော့သူရဲ့နေရာတစ်ခုပြင်ရမှာဘူး။သူကြိုးစားနေတာ။ဒါပေမဲ့တရုတ်ရဲ့အကူအညီကြောင့်စစ်ကောင်စီရဲ့အခြေအနေဟာအာဆီယံနိုင်ငံတွေအတွင်းမှာချက်ချင်းမပြောင်းသွားနိုင်ပဲအားပြိုင်နေတဲ့အနေအထားပဲဖြစ်နိုင်တယ်လို့ဒေါက်တာဆိုင်းကြည်စင်ဆိုကဆိုပါတယ်။စကောင်စီအနေနဲ့နိုင်ငံတကာစာမျက်နှာမှာမြန်မာဂျိုးစီပွားနဲ့ဂုံတိုက်ခါကိုကာကွယ်ဖို့လုပ်နေတာနဲ့ပတ်သက်ပြီးတော့ထောက်ခံကြောင်းတရုတ်ဆိုရပိုင်စင်ဝါသတင်းကမနေ့ကဖော်ပြပါရယ်လန်ချန်မဲကောင်စီဝေးကိုနိုင်ငံရေးဝန်ကြီးဝင်ကြီးလာတက်တာဟာစကောင်စီကိုတရားဝင်မှုပေးတာဖြစ်ပြီးတော့ဒီလိုစကောင်စီကိုတရားဝင်သတ်မှတ်ဆက်ဆံတာဟာစီဝိုင်းနဲ့ဖွံ့ဖြိုးတိုးတက်မှုအတွက်အနှောက်အယှက်ဖြစ်နိုင်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG သမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောက RFI ကိုပြောပါရယ်စကားစာလက်ဂျစ်တမိုက်ဖြစ်သက်ဆိုးရှည်ရင်ဒေတာလုံချုံအတွက်ပို့ပြီးတော့ကြိုးယုတ်မယ်ဒေတာလုံချုံဒေတာမှာမတိမငင်ပို့ဖြစ်မယ်မြန်မာပြည်မှာပို့ပြီးတော့အချမ်းမဖို့တွေပို့များမယ်ဒေတာမှာမတိမငင်ပို့ဖြစ်မယ်အဲ့တော့ဘာဖြစ်မလဲဆိုတော့စီးပွားရေးတွေဖွံ့ဖြိုးတိုးတက်မှုတွေလုပ်ငန်းတွေအတွက်အနှောက်အယှက်အများကြီးဖြစ်သွားမယ်ဆိုတော့တတိအတိပေးပြောကြားချင်ပါတယ်ဘာလို့လဲဆိုတော့သူတို့ရဲ့လှုပ်ဆောင်ချက်တွေကအချမ်းဖတ်တာပဲဖြစ်မယ်အချမ်းဖတ်တာနဲ့ဆိုရင်ဒီငင်မှုပဲလုံးဝမရနိုင်ဘူးပေါ့နော်NUG အနေနဲ့စီးပွားရေးတိုးတက်အောင်လှုံ့ဆော်မှုဆိုတဲ့ဥတီချက်ရှိပြီးတော့စစ်မှန်တဲ့စီးပွားရေးလုပ်ငန်းတွေကိုအကာအကွယ်ပေးဖို့ဆုံးဖြတ်ထားတယ်လို့စစ်မြေပြင်ဖြစ်အောင်ဖန်တီးနေတာဖြစ်တယ်လို့ဦးကျော်စောကဆိုပါတယ်စစ်ကောင်စီကနိုင်ငံတကာထောက်ခံမှုကျဆင်းနေတာကြောင့်တရုတ်နိုင်ငံရဲ့အကူအညီယူလာတာဖြစ်တယ်လို့ပြည်တွင်းမှာစစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုတွေပြုလုပ်နေတဲ့ဒီမိုကရေစီရေးလှုပ်ရှားမှုတပိတ်ကော်မတီဒဝေရဲ့တာဝန်ခံက RFI ကိုပြောပါတယ်တကယ်စီကနေတကယ်တက်ခါမှုလိုအဲ့ဒီလိုလိုမရဘူးကြာအဲ့လိုမျိုးရှင်နေချိနေတယ်အဲ့လိုရှင်နေဖြစ်ရဆိုတော့ခြေချာကြတော့အဲ့ဒီသူသူအောက်ကိုရဆိုကြတော့ဗာလဲဆိုတရုတ်ပေါ့တရုတ်လက်တွေကကပ္ပအေအဂျီနိုင်ငံပဲလေအဲသူသူကဒီလိုတရုတ်အဲ့ဒီတရုတ်အောက်ကိုပြီးတော့သူကဒီမနေ့ကတကမှာဒီမျိုးတရုတ်ဝေဆွေရတရားအနေနဲ့ဒီမျိုးဝေဆက်အောင်ဆိုပြီးတော့အဲ့ခုလိုမျိုးကြိုးပမ်းတာပဲလို့အမြင်ရပြကျွန်တော်ကြိုးပမ်းတော့လေအာနာသိမ့်ပြီးတဲ့နောက်စစ်ကောင်စီကိုလက်နက်ကင်ခုခံတော်လှန်မှုတွေအတွင်းသကိုင်းတိုင်းကလက်ပတော်တောင်ကျင်းနီစီမံကိန်းအပါအဝင်တရုတ်နိုင်ငံရဲ့ယင်းနီမြုပ်နှံမှုနဲ့စီမံကိန်းတွေတိုက်ခိုက်ခံခဲ့ရပါတယ်။တရုတ်မြန်မာစစ်ပွားရေးစင်ကြံစီမံကိန်းအကောင့်ထဲပေါ်မဲ့မြို့နယ်ပေါင်း42ခုမှာလဲ2021ခုနှစ်ဇူလိုင်လကနေ2022ခုနှစ်ဧပြီလ25ရက်နေ့အတွင်းမှာတိုက်ပွဲပေါင်း89ကြိမ်ထပ်မနေဖြစ်ခဲ့တယ်လို့သုတေသနအဖွဲ့တစ်ခုဖြစ်တဲ့ ISP မြန်မာကဖော်ပြပါတယ်။တရုတ်နိုင်ငံအနေနဲ့လက်ရှိမြန်မာပြည်တွင်းကပြည်ပခန့်တွေဟာအချိန်တိုအတွင်းပြီးဆုံးမှုမရှိနိုင်လို့ယင်းနှိမ့်မြုပ်နှံမှုတွေနဲ့ပတ်သက်ပြီးစိုးရိမ်မှုတွေရှိနေတယ်လို့နိုင်ငံရေးလေလာသုံးသပ်သူဦးရဲထွန်းကပြောပါတယ်။အခုတစ်ချက်တော့နောက်ထပ်ပေါ်တဲ့ဝန်ထမ်းပြည်ပခန့်ဖြစ်တဲ့ NUD PDF တွေနဲ့စစ်တပ်ကြားကဝန်ထမ်းပြည်ပခန့်ပေါ့နော်။အဲဒီကဟာကအချိန်တိုအတွင်းမှာပြီးဆုံးသွားလိမ့်မယ်လို့ဒီလိုမယုံကြည်ဘူး။အဲ့လိုမယုံကြည်တဲ့အတွက်ကြောင့်မလို့သူတို့ရဲ့
နောင်ရေးရှိမြန်မာနိုင်ငံနဲ့လို့ရမယ်ဒီနည်းနဲ့မူကိစ္စတွေလုံလုံရေးကိစ္စတွေအတွက်လည်းသူတို့ဆိုရင်ဒီပါမျိုးရှိတယ်။ဒါကြောင့်မလို့အာဆီယံကဆက်မှတ်ထားတဲ့ဖက်ပန်ဆောင်ဆောင်ချက်ကိုအကောင့်တွေပေါ်ဖို့ပဲသူတို့ကတော့ပိုက်တင်းနေကြတာပေါ့။တရုတ်ဟာနိုင်ငံရေးရတွေ့ဆုံဆွေးနွေးပြီးပြည်လည်တဲ့လမ်းကြောင်းပေါ်ရောက်စီချင်တာကြောင့်အာဆီယံဘုံသဘောတူညီချက်၅ချက်ကိုထောက်ခံပြီးတော့ဖော်ဆောင်မှုအတွက်တိုက်တွန်းနေတယ်လို့လည်းဦးရထွန်းကပြောပါတယ်။အတိုက်ခံနေအားလုံးနဲ့ပါတွေ့ဆုံဆွေးနွေးဖို့စစ်ကောင်စီကိုတရုတ်နိုင်ငံသားရဲ့ဝန်ကြီးကတိုက်တွန်းခဲ့တာနဲ့ပတ်သက်လို့တော့စစ်ကောင်စီဘက်ကတုံ့ပြန်ချက်ကိုမရသေးပါဘူး။မြန်မာနိုင်ငံဆိုင်ရာတရုတ်တန်ယုံရဲ့ဇူလိုင်လ၄ရက်နေ့ဒီကနေ့ထုတ်ပြန်ချက်မှာတော့နိုင်ငံသားရဲ့ဝန်ကြီးဝန်ကြီးဟာအာဆီယံ2ကိုယ်စားလှယ် Protocol နဲ့တွေ့ဆုံပြီးတော့မြန်မာနိုင်ငံရေးပြန်လည်သင့်မြတ်ဖို့ဒီမိုကရေစီအသွင်ကူးပြောင်းရေးပြန်စားဖို့နဲ့ပြည်သူတွေကိုအာဏာပြန်အပ်နိုင်ရေးနီးလမ်းရှာဖွေဖို့အာဆီယံသဘောတူညီချက်၅ချက်နဲ့ညှိနှိုင်းအကောင့်ထည့်ဖော်ဖို့အချက်တွေကိုဆွေးနွေးခဲ့တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းအနောက်နိုင်ငံကစီးပွားရေးလုပ်ငန်းတွေပြန်လည်ထွက်ခွာသွားပြီးတဲ့နောက်တရုတ်နိုင်ငံဟာမြန်မာနိုင်ငံရဲ့ယင်းနီးမြုပ်နှံမှုအကြီးမားဆုံးနိုင်ငံဖြစ်လာပါတယ်။ဒါပေမဲ့တရုတ်မြန်မာကုန်သွယ်မှုဟာ2021-2022ခုနှစ်ဘတ်ဂျက်မှာအမေရိကန်ဒေါ်လာတန်း4,300ကျော်ရှိခဲ့ပြီးတော့2020-2021ခုနှစ်ဘဏ္ဍာနှစ်နဲ့နှိုင်းယှဉ်လို့ရှိရင်American dollar တန်း 9,000 ကျော်ရော့နေခဲ့တယ်လို့စက်ကောင်စီရဲ့စီးပွားရေးနဲ့ကုသရေးဝန်ကြီးဝင်ကြီးဌာနရဲ့စာရင်းတွေမှာဖော်ပြထားပါတယ်ခင်ဗျာကျွန်တော်ဆော့ဖို့ကွာပါ Washington DC ကနေတင်ဆက်ခဲ့တာပါ